ငါတယောက်တည်းမဟုတ်တရားတော်ဒီနေ့ညမှာတရားနာပရိသတ်တို့အတွက်ငါတယောက်တည်းမဟုတ်လို့မြည်ပြတဲ့တရားတဘုတ်ဟောကြားနာချမယ်ရှင်းဥစွာတရားမဟုတ်မီတရားမနာမီမှာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိညာသုံးလောကထွတ်ထားသဗ္ဗညုမြတ်စွာဘုရားရဲ့အရဟံဂုံတမ္မသံဗုဒ္ဓဂုံဘဂဝါဂုံတို့ကိုအာယုံပြုပြီးတော့အလုံးနမောတတ္တဘုရားရှိခိုးနဲ့သုံးကျင်သုံးကောက်ညီညီညာညာရှိခိုးပူဇော်ကြောကြရအောင်အရဟတောလူမင်းနတ်မင်းဇမာမင်းတို့ဤဝစင်ကိုယောပူဇော်သူကိုခန္တော်မူတတ်ပါပေထသောအရဟတော1500ကိလေသာမဝေကွာတော်မူတတ်ပါပေထသောအရဟတောစိတ်ကိုရ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစီတော်မမူတတ်ပါပေထသောအရဟတောกิเลสามังตบงยังโกตบงยังโกอ่องดอมูอ่องดอมูนายนอมูตัปปาเวทะโตนายนอมูตัปปาเวทะโตอรหะโตอรหะโตตันตระเสตันตระเสกั้นกั่วตุโกกั้นกั่วตุโกเป็ดเพ็ดโคถွင်သုတ်တင်တော်မူတတ်ပါ၏ထသောသမ္မာသံဗုဒ္ဓသာမဖောက်မပြန်တရားမှန်ကိုဆရာမကူတရားမူဉာဏ်ဖြင့်ထိုးတွင်၍သိမြင်တော်မူတတ်ပါ၏ထသောတတဘဂဝတောဣတရိယဓမ္မယတသီရိကာမပယတမိ36လီနေကြည်ဆုံးတော်မူသောထိုမြတ်စွာဘုရားအာနမောနမာမိရှိခိုးပါ၏အရှင်ဘုရားနမောနမာမိကိုနှုတ်နှလုံးသုံးပါးပြောင်းပြောမန္ကိုလျောက်၍ကတော်ယိုကျိုးလက်ဆုံမိုးကရှိခိုးပါ၏ရှင်ဘုရားအလုံးဖျားရှင်ကိုရှိခိုးပူဇော်ပါငါတယောက်တည်းမဟုတ်ဆိုတဲ့တရားဒေသနာလောကမှာဆင်းရဲခြင်းဒုက္ခဖုံဖုံတွေ့ကြုံလာတဲ့အချိန်ကိုဖြစ်ချင်တာတွေမဖြစ်လိုချင်တာတွေမရတဲ့အချိန်ခါမှာများသောအားဖြင့်ဘလို့များစိတ်ကူးကြလဲနှလုံးသွင်းကြလဲဆိုတော့ငါမှာဆင်းရဲတဲ့ဒုက္ခဖြစ်တယ်ငါကံနေဆိုးလိုက်တာငါလောက်ကံဆိုးတဲ့သူမရှိဘူးငါလောက်ကံဆိုးတဲ့သူရှိမှာမဟုတ်ဘူးဆိုတဲ့တွေးမျိုးဝင်တက်ဖြစ်တတ်ကြပါတယ်အဲကြောင့်လောကမှာကြုံတွေ့ရတဲ့ဆင်းရဲဒုက္ခ
ချစ်ချင်တာတွေမချစ်ရတဲ့ဒုက္ခလိုချင်တာတွေမရတဲ့ဒုက္ခကိုယ်စိတ်တိုင်းမကြတဲ့ဒီဒုက္ခတွေဒီကိုတယောက်တည်းမဟုတ်ဘူးဆိုတဲ့တိလေးတစ်ခုဘုန်းကြီးတို့ပြိဋ္ဌာန်ရရှိအောင်လောကရန်၈ပါးကိုအခြေခံပြီးတော့ဟောကြားနာကြမယ်လောကရန်ဘယ်နှပါးလဲ၈ပါးလောကဓမ္မလောကထဲမှာရှိနေတဲ့တရား၈မျိုးဒါကိုသိနာလေထားလို့ရှိရင်ငါတယောက်တည်းမဟုတ်ပါလားဒီဒုက္ခဆင်းရဲတွေသည်သူသူကိုယ်ကိုအလုံးမေကြုံညတွေ့ကြတယ်လို့နားလေပြီးတော့တက်တာမှုချမ်းသာမှုရအောင်လောကဓာတ်၈ပါးကိုဘုန်းကြီးတို့ပြိဿလင်္ကာလေးများနဲ့ဒီနေ့ညမှာဘုန်းကြီးသင်ပေးပါမယ်အလုံးလိုက်ပြီးတော့ဆိုကြည့်ပါကောင်းဆိုးနှစ်ပြားတွေ့ကြုံလာတွေ့ကြုံလာရှစ်ပြာလောကရံရှစ်ပြာလောကရံကောင်းဆိုးနှစ်ပြာကောင်းဆိုးနှစ်ပြာတွေ့ကြုံလာတွေ့ကြုံလာရှစ်ပြာလောကရံရှစ်ပြာလောကရံကောင်းဆိုးနှစ်ပြာကောင်းဆိုးနှစ်ပြာတွေ့ကြုံလာတွေ့ကြုံလာရှစ်ပြာလောကရံရှစ်ပြာလောကရံလောကဓမ္မလောကဓာတ်ဆိုတာဒီလောကထဲရှိတဲ့သဘောတရားဒီလောကထဲမှာဘာတွေများရှိတလေလောကထဲရှိနေတဲ့သဘာဝလောကထဲရှိနေတဲ့သဘောတရားတွေကိုဘုရားမြတ်စွာကရှင်းမျိုးထုတ်ပြတယ်ဒီရှင်းမျိုးကိုဘုန်းကြီးတို့အကျဉ်းအဖြစ်ကြည့်လိုက်လို့ရှင်အကောင်းနဲ့အဆိုးလို့နှမျိုးရလိမ့်မယ်ပေါ့ဘာနဲ့ပါလဲကောင်းက၄မျိုးအဆိုးက၄မျိုးကောင်းနေလို့အများကသတ်မှတ်ဆုံးဖြတ်ကြတယ်လောကဓာတ်က၄ပါးမကောင်းဘူးလို့နားလေလက်ခံထားကြတယ်လောကဓာတ်က၄ပါးလောကဓာတ်၈ပါးလောကထဲမှာရှိနေတဲ့သဘောဆိုတော့ဘုန်းကြီးတို့ဒီလောကထဲနေတဲ့သူမှန်သမျှဘယ်သူမှဆိုတွေ့မှာပဲကြုံမှာပဲပေါ့လောကထဲနေတဲ့သူတွေလောကဓာတ်နဲ့ကင်းမှာလားမကင်းနိုင်ဘူးလောကထဲရှိနေတဲ့သဘောလောကထဲကိုရောက်လာတဲ့သူမှန်သမျှတွေ့ကြကြုံကြမယ်ဒီသဘာဝလေးကောင်းလောကဓာတ်၄ပါးအဆိုးလောကဓာတ်၄ပါးကောင်းဆိုးမျိုးမျိုးနဲ့တွေ့ကြကြုံကြတဲ့အချိန်ခါမှာနှလုံးသွင်းတတ်ဖို့အရေးကြီးတယ်ဘာအရေးကြီးလဲနှလုံးသွင်းတတ်ဖို့အရေးကြီးတယ်ပေါ့။တော့ငါတယောက်တည်းမဟုတ်ဘူး။ဒီလောကဓာတ်ကြုံတာသည်သူတို့လည်းကြုံတာပဲသူတို့လည်းပဲဖြစ်ထားပဲ။လောကထဲမှာနေကြတဲ့သူတို့လည်းပဲဒီသဘောတရားတွေကိုမရှောင်လွှဲနိုင်ဘူးဆိုတဲ့ဒီအသိဉာဏ်မျိုးဘုန်းကြီးတို့ပရိသတ်ရထားဖို့လိုပါလေ။အဲ့တော့လောကဓာတ်၈ပါးမှာလာဘအလာဘယတအယတနေနာပတနာသူခံဒုက္ခရှင်မျိုးရှိတော့တစ်မျိုးစီတစ်မျိုးစီကိုဘုန်းကြီးလင်္ကာတစ်ချောင်းစီနဲ့တိုင်ပေးမယ်ဘုန်းကြီးတို့ပြိဿမှတ်သားမိအောင်ဆိုကြည့်ပါပစ္စည်းဥစ္စာပစ္စည်းဥစ္စာပြေစုံလားလာဘလောကရံလာဘလောကရံပစ္စည်းဥစ္စာပစ္စည်းဥစ္စာပြေစုံလားလာဘလောကရံဣစီဥစ္စာပြည့်စုံတာဘာလောကရံလေလူတိုင်းလူတိုင်းပစ္စည်းဥစ္စာတွေပြည့်စုံခြင်း ਨੇ လူတိုင်းလူတိုင်းဒီဥစ္စာပစ္စည်းတွေပြည့်စုံမှုကိုလိုလားတောင်းတာတွေဒါပေမဲ့လို့လူတိုင်းရသလားဆိုတော့မရဘူးပစ္စည်းဥစ္စာ ਨੇ ပြည့်စုံခြင်းဆိုတဲ့လာဘလောကရံကိုဘုန်းကြီးတို့ပြိဋ္ဌာန်ကြုံခြင်းပေမဲ့လို့ဟောကြုံခြင်းမှကြုံရတယ်ဆုံခြင်းပေမဲ့လို့ဆုံခြင်းမှဆုံရတယ်ချမ်းသာခြင်းတိုင်းမချမ်းသာဘူးပြည့်စုံခြင်းတိုင်းမပြည့်စုံဘူးအဲ့တော့မပြည့်စုံတဲ့ချွတ်တဲ့ချိန်ခါမှာဘာလောကရံများကြုံမြန်လေးလို့တစ်ဖက်လှည့်ကြည့်လိုက်ရင်အလာဘလောကရံဆိုပစ္စည်းဥစ္စာချွတ်တဲ့လားအလာဘလောကရံအလာဘလော
ยิสีอุษาชุเตลาอัลลาวะโลกะรังยิสีอุษาชุเตลาบาเลอัลลาวะโลกะรังဥစ္စာပစ္စည်းတွေနဲ့ပြည့်စုံခြင်းဆိုတာဒီလာဘလောကရန်ချွတ်တဲ့ခြင်းဒီအလာဘလောကရန်ဒီလောကရန်ဒီဘုန်းကြီးတို့ပြိဿကြီးကိုတယောက်တည်းကြုံမာလားလူတိုင်းကြုံမာလားလူတိုင်းကြုံမာပါဗျာဘသူမဆိုတွေ့လိမ့်မယ်ကြုံလိမ့်မယ်အခြားမကြီးနဲ့ပေါ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဘုန်းကြီးတို့မြတ်စွာဘုရားဝိရိယစာပြီးမှဝါဆိုဝါကတရင်သုံးတဲ့အချိန်အဲ့ဒီရှင်တော်ကသံဃာ1000ကျော်လောက်ဘုရားရှင်နဲ့အတူတကွသရင်သုံးပါလေ။ဘုရားမြတ်စွာဘုရားသရင်သုံးကြတဲ့အချိန်ခါကာလသည်ဝိရင်စာပြည်မှာဒုဘိတ်ကန္တရကတင့်ရောက်တဲ့အချိန်။စာတော်စင်ရာစာနာရေးခါတွေတိတ်ကိုရှားပန်းတွေပြက်လက်တွေ။ဆက်ပြူရတဲ့ကောက်ပဲသီနာနေလေးပဲအကုန်လုံးပျက်စီးဆုံးရှုံးနေဒီမျိုးသူမျိုးသားပြည်သူပြည်သားတွေမှာစောင့်ဝတ်နေရေးသိကြတယ်ပြီးတော့ဒုက္ခကြုံကြိမ်မှာမြတ်စွာဘုရားဝါဆိုပါလေအဲ့ဒီဝိရင်းသာပြီမှာဘုရားမြတ်စွာဝါဆိုတဲ့ချိန်ခါဘုရားရှင်ကိုရောင်မြတ်ကြီးတည်တဲ့ဝိရင်းသာပြီတွဲကိုဆုံးခံကြွရေဝိရင်းသာပြီတဲ့ဘာလို့လဲဆုံးခံကြွပါဘုရားဆုံးခံကြွဟိုရင်တို့ဗုဒ္ဓမြတ်စွာကိုကြည်ညိုတဲ့သူတွေတလောကလုံးမှာကြည်လိုက်လို့ရှိရင်လူတွေနတ်တွေပြမာတွေလူမင်းနမင်းမြမမင်းနေတဲ့ဝစင်းဥခိုက်ပူဇော်ကြလေလူတွေကလည်းကြည်ညိုတယ်နတ်တွေကလည်းကြည်ညိုတယ်မြမတွေကကြည်ညိုတယ်တထေးတကြွယ်တွေကလည်းပဲကြည်ညိုကြပြန်နေအဲ့တော့လူသူတန်းသူအမတန်မှပေါ်များတဲ့မြတ်စွာဘုရားကျောင်းကြီးကျောင်းငယ်အသွေးသွေးဝစရသင်္ကန်းတော့ဆွမ်းစားရတဲ့တိတ်ကိုပြည့်စုံတဲ့မြတ်စွာဘုရားပေါ့သောတာလေးပဲမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးသည်ဝိရင်းစာပြည်မှာနေတဲ့ကာလအဲ့ဒီပြည်တဲကိုဆုံးခံကြွားသွားတဲ့ချိန်ခါတဲ့မြို့တပတ်သာပတ်ပြီးသွားတဲ့ဆွန့်တစွန်းမှမရဘူးတယောင်းမှမမရဘူးမြတ်စွာဘုရားနဲ့သံဃာတော်ရှင်မြတ်တွေကြောင်းပြန်ရောက်လာတဲ့တပိတ်ထဲကြည့်လိုက်တော့ဘာမှမပါဘူးဘာမှမရဘူးဘလို့များဖုံးပေးကြလေလူများနေကြလေဆိုတော့အဲ့ဒီဝိရင်းသာပြည်ကိုရောက်လာတဲ့မြင်းကုံတဲ့တွေမြင်းစာမယောဆံမြင်းစာဖို့ပြလာတဲ့သကွေးဆန်ကြမ်းသူတို့မှလည်းဒါပဲပါတယ်ပေါ့ပူရှံဆိုလို့ဘုရားရှင်နဲ့သံဃာတော်ရှင်မြတ်တွေဆွန်းကိစ္စခက်ခဲနေကြတယ်လို့သိတော့မြင်းကုံတဲ့တွေကအဲ့ဒီဆန်ကြမ်းသကွေးလူသွားတယ်တော်ရှင်အနန္တကိုရမြတ်ဆုံးတဲ့အထက်ထောင်းပြီးတော့အမှုတ်ကြိတ်သစ္စာဘုရားကိုချက်ပြုတ်ပြင်ဆင်ပြီးတော့ကတ်ဘုရားရှင်ကိုရမြတ်ကြီးလည်းပဲဘုန်းကြီးတို့ပြိဋ္ဌာန်အဲ့ဒီမှာစွမ်းကောင်းကောင်းဖုံးပေးရရဲ့လားဖုံးပေးရအောင်ဒုက္ခရောက်တယ်ပေါ့ဘာလောကဒဏ်လေးလို့ကြည်လိုက်ရင်အလာဘလောကဒဏ်အဲ့တော့တခါတည်းရမှာကိုယ်မှာကြုံလာတွေ့လာတဲ့ခြေနေပေါ့စာဝနေရေးကြတဲ့တွေသာရီတော်ရည်နေရေးမပြည့်စုံဘူးကိုစားကျင်တာကတစ်မျိုးစားနေရတာကတစ်မျိုးကိုလိုကျင်တာကတစ်မျိုးရနေတာကတစ်မျိုးအဲ့ဒီလိုခက်ခဲကြုံတဲ့ချိန်ခါမှာဘုန်းတော်ပရိသတ်ကနှလုံးသွင်းရမယ်ဒီဒုက္ခကြုံတာသည်ငါတယောက်တည်းမဟုတ်ဘူးဟုတ်ရဲ့လားကိုတယောက်တည်းမဟုတ်ဒီလိုဒုက္ခဆင်းရဲမျိုးစုံကိုဒီလောကမှာနေတဲ့သူမှန်သမျှကြုံကြမှာပဲတွေ့ကြမှာပဲလောကထဲမှာရှိနေတဲ့သူမှန်သမျှသည်လောကဓမ္မတာလောကဓမ္မလောကဓာန်နဲ့တွေ့ကြုံကြမှာကျင်းသည်ဧကံပဲဘုရားရှင်ရဲ့ရှင်ကြီးပေါ့ကိလေသာခတ်သိမ်းငြိမ်းတော်မူတဲ့မြတ်စွာဘုရားလူမင်းနမင်းမြမမင်းတွေကဝစဉ်ဥခိုက်ကြီးညိုကြတဲ့မြတ်စွာဘုရားရှင်တော်တခါတည်းရမှာဒီဆင်းရဲမျိုးကြုံရသေးတယ်ဒီဒုက္ခမျိုးတွေ့ကြုံသေးတယ်တို့လိုတာမန်လူတယောက်နေနဲ့ဒါထူးဆန်းတာမဟုတ်ဘူးသီးခံလိုက်မယ်ပေါ့ရင်ဆိုင်လိုက်မယ်ပေါ့အဲ့လိုလေးနှလုံးသွင်းပါလာဘနဲ့အလာဘနောက်တကဘုန်းကြီးတို့ပြိဿရဲ့တတွဲကြည့်လိုက်ယတ္တနဲ့အာယတ္တယတ္တလောကရန်ဆိုတာချွေရများစွာနဲ့ပြည့်စုံတာဆိုကြည့်ချွေရများစွာ
Yi song na. Yata logadam. Chui yam yaswa. Yi song na. Yata logadam. Chui yam dimbe nao lai nao ba tange jim bong di ni ne bi song ne. Shui miu ta jin ji go mao na ma di ne chi chi king ki ma kwe ma kwa ni ya li. Ko mi ta su te si ni te mi ta su pong zang. Bo bwa ru mi phi ru. Nao ji go mao na ma ru ta ta mi ru. Alo ten yin ta ni chi king ni te tu di ne. Ma kwe ma kwa ni ya li su na di. Ya ta. Logadam. Pa logadam le? ကိုယ်စကားနားထောင်နေသူများတယ်ပေါ့တခါတလေမှာဘုန်းကြီးတို့လူမှုဆက်ဆံရေးနယ်ပယ်မှာအဆင်မပြေဘူးပြောလို့ဆိုလို့စကားမအောင်မြင်ဘူးခိုင်းလို့စီလို့မရဘူးအဲ့ဒီခါမျိုးစိတ်ဓာတ်တွေကြစိတ်တွေပြက်တယ်ဒါမှလောကဒဏ်လဲဆိုလို့ရှိရင်အာယတလောကဒံဆိုချွေရမြားစွာကင်ဝေးတာ อายัตตะโลกะตังอายัตตะโลกะตังชวยยามยาสวาชวยยามยาสวากิงเวราอายัตตะโลกะตังอายัตตะโลกะตังชวยยานิกิงเวณีเตไตเนณีจะเตตุกะมิตาสุเนตัตไตวนวออุมะกเวไตมะเปญณีจินเบเมโลณีโลมะยะบุณีโลยะละ เอ๊ะฉิงจะได้ฉิงคามาตุลันโตตวากุลันกุตวาพอเตกวยเลยกวยเลยชิงกวยเลยกวยเตกวยชิงกวยกวยอ่ะดาติบาโลกะตันโลပြောมั้ยอายัตตะโลกะตันแกไอ้ตบอดิกูเตียวแท้จုံน่ะล่ะอะเมียจုံน่ะล่ะอะเมียจုံน่ะอะเตียวแท้บ่ฮู้เตียวแท้บ่ฮู้เนาะอ๋อกิตาโกเรมิเทรีมะเยปวัสสัจจัง มันก็เลยอะล่ะสาวตุจีนเนี่ยတွေ့လိုက်တယ်กีตาก็ได้มีတဲ့ตาตีလို့ตอกยောက်တဲ့ตัวบ่ตาวุฒิปีก็ยัสวะพญาตะลิ้นต้องเนี่ยเฉยไอ้กีตาก็ได้มีที่อมตะฉิดเตตาငယ်ตัวบ่ก็เยตอยู่เนี่ยลูยันวนอ๋อณลูจ้างเลลูบงเนี่ยมาญัตนามงเหยอ๋อบวชสิ่ญ่เปิ้ดเต ตางเงินโหลตะโหลเลยไปเปาะลงยะเลยพอยินน้องก็ตัวซินเยตุมาเลยตะทิตาเนี่ยไอ้น้องจะเลยตะทิตาเนี่ยไอ้น้องจะล่ะเลยไอ้กรรมมาตัวซินเยตุมาบวชกันนี่ไปแล้วตะทิไอ้หมอยောက်ล่ะတော့ญัตนาเงินเลยลูกတွေก็နှိမ့်ညင်เลยตลอดตรุป้องทินโหลต้าเตี่ยวยะล่ะได้เฉิงคามาตะไอ้น้องก็ ဒီမီးလေးပေါ့ဒီသားလေးဒီကလေးကိုချစ်ကြတဲ့အတွက်ကြောင့်မို့လို့မိခင်ဖြစ်တဲ့ကိတာဂေါရမီလေအလိုလိုနဲ့နေရာရတယ်သူလည်းပဲဦးစားပေးတယ်ပေါ့အဲ့တော့သူ့ဘဝတည်ဒီသားပဲသူ့ရဲ့စိတ်ချမ်းသာမှုတည်ဒီသားပေါ်မှာပဲရှိနေရင်တနေ့ကျတော့ဒီသားငယ်လေးယောဂတစ်ခုနဲ့တည်ဆုံးသွားတယ်ကိတာဂေါရမီရဲ့မျှော်လင့်ချက်တွေအကုန်လုံး ပြုတ်ကွဲသွားပြီပျက်စီးသွားပြီဒီသားလေးသူအာကိုထားတယ်သူဘဝရှိရင်ဒါလည်းပဲသားအာကိုမယ်ပေါ့ခုလက်ရှိချင်းခါမှာလည်းပဲအာကိုရတဲ့သားခုရှိသေးလားမရှိတော့မရှိတော့တဲ့အတွက်ကြောင့်မို့လို့ဘာဖြစ်လာတော့ဆိုတော့ပူဆွေးတဲ့တောကဖြစ်တယ်စိတ်တော့မထိနိုင်တော့ဒါချစ်လွန်နေသော ချစ်ခင်မှုကြောင့်တောကကြီးကြီးဖြစ်ယူသောမတာခံစားရတဲ့အချိန်ခါမှာဒီသားလေးကိုအသက်ပြန်ရှင်စေခြင်းလုံးလို့တမျိုးလုံးလှည့်ပြီးတော့ဆေးဆရာရှာပါတယ်။ဘာချလဲ။ဆေးဆရာပါဗျာ။ကဲသေပြီးတဲ့လူတယောက်ဘုန်းကြီးတို့ပြိတ္တရေအသက်ပြန်ရှင်အောင်ကုလို့ရလား။မရပါဘူးဗျာ။ဒါလူတိုင်းလူတိုင်းသိတဲ့အသိကိုအဲ့ဒီအသိလောက်တောင်မှကိတာကောရမီမှာရှိသေးလား။ရှိတော့ဘူး။ သူတော့ကလေးတော့ကမီးတွေလောင်လုံးနဲ့အချိန်ခါမှာတော့စိတ်ကလည်းပဲမမှန်တော့ဒီသားလေးရဲ့အသက်ရှင်တော်ပြီ
ตาลีได้เสียงกุตตะไปไหนเนี่ยสีเสียงชาเมสุบิรตะมิวลงเล่ชาไลตาตุยบ่มล่ะบ่ตุยอูสิก็สิล่ะสิล่ะบ่สิรอดุริยะบาลุจาลงสรแต่ละสรุสิยตวาสีรวงจ้องดอมมายัสสะพะยาสิเดยัสสะพะยาสิก็รอญัจจีติมหาปิตกะตมะโดจีเป โยคะมันตะเมียเปี่ยวกินอังกุตตะနိုင်เนี่ยสิทธิ์เสียจิมันตะเมียกินไว้อังกุตตะไปနိုင်เลยยัสสะพะยาสีโกตั้วสุบิรอหญ่นไล่ดอกกิตากรณมิจ้องหยอกเดพะยาศีโกรอญาติธรรมะอะเสศีโกตองเลยบาสีตองอะเสศีโกเกพะยาศีเลยเวปี้โลยามาล่ะไม่ยามาครับเนี่ยวูโลกะมาตีจินเตียสอดาบรุมะมะล้นซานနိုင်เนี่ยตะบอ ตีต้อมิเดลุเตียปฏิต้อมิเดตัตตวะตะอุเตียกูเปลี่ยนอัตถ์ท้วนบ่เปลี่ยนพี่รออัตถ์ရှင်สีบ่พะยาเลตัดไหนมามาตัดไหนกูกีตากรณมีตุ่เหมี่ยวลิ้นแจกอาศีเสียด้วยลุชิตุตาอัตถ์ရှင်อังกูเหมบ่ถ้าเวตุสิทธิ์แท้มาชื่อที่เราญาติสวาพญาก็ปริยเนี่ยกีตากรณมีเดอัตถ์ရှင်สีโลจินเลยสรุชิยเต็มอยู่เด้ตั้วมုံญีสีตอง เนาะไม่กูไปรู้หรอกเปล่าล่ะกูไปรู้หรอกไม่เปล่าซี้ไม่ရှိรู้หรอกญาติสวาพญาเปล่าล่ะไม่รู้ครับไม่เปล่ารู้ดาญาติสวาพญารู้เยเจตนากุตละบ่เตยธรรมขอจาได้ญาติมาจ้วงญิ่มหมู่กะซี้ไม่ရှိรู้หรอกดาเปล่าไล่มั้ยบ่กูไหนรู้หรอกดาเปล่าไล่มั้ยสรุปสิกิตากรณมิบ่รู้นี้เนี่ยมาสิทธิ์ไม่ช้านตาไหนอยู่ อากูตะจีเนี่ยตูจ้องหยอดลาดิเหมี่ยวลิ้นเจ็จจีเนี่ยจ้องหยอดลาดิพระญาติงาตาปิ๊บๆคาคาเนี่ยงาบ่ตัดไหนมูกวาโลเปล่าไล่ลุชิปูพี่รอซูตวาไล่ไอ้ดอกกิตากรณมีซะลุซะลุชิยเต็นตาอัตถ์ฌานงากุไปเมตวาดิမျိုးเด้มาลูไม่เตยพูดะไอ้งาหมုံญีสีโกชาเปไอ้งาหมုံญีสีแล ลูกไม่เตยพูดะไอ้งะหมုံญีสีโกชาบาเดหมုံญีสีဆိုတာไอ้นี่อ่ะมาอมตะบ่เดหลุไดหลุไดเลยเว้ตုံးเลยโหมวยกาซากาซะပြီးတော့အသက်အရွယ်ကြီးတဲ့အထိတသက်တံကာလမှာအိန္ဒိယရှိကြတဲ့လူတိုင်းလူတိုင်းဒီမုံญีစီเนี่ยမကင်းပါဘူးเนาะမုံญีစီလိမ့်လေလိမ့်နေစားလေစားလေအကိုမှာလည်းပဲလိမ့်နေပေါ့မျိုးမျိုးဖုံဖုံဒီမုံญีစီတုံးကြတယ်အိမ်တိုင်းအိမ်တိုင်းမှာမုံญีစီရှိတယ် ไอ้ดอกกีตากรณมีอัตถ์ตัวเลยหลุไม่เตยพูดได้เองอ่ะมุญญินสีย่าลุชิงงาตะอติชิอัตถ์ရှင်มั้ยงาตะอัตถ์ရှင်มั้ยဆိုပြီးတော့วันตาอาเนี่ยอยู่ได้เล่ตองเนี่ยปฐมอเตยยောက်တော့ตองเนี่ยบ่มุญญินสีไปบาบาลุผู้เลยตาอัตถ์ရှင်อย่างกูบ่มุญญินสีไปบาဆိုတော့ไอ้ရှင်นี่ก็ไปไหนมาดิมุญญินสีဆိုတာบ้ามาไม่เคยยินมาบ่ตําโหเลยไม่จี้บ่บ่ ดาเมติจังอ๋องลูกกีตากรณมีก็ไม่ได้ดิไอ้มาหลูเตยบูล่ะไม่ไล่ดอกไอ้ရှင်เนี่ยก็ပြောတယ်แห่ไม่เตยบูပဲရှိပါမလားเตยบูล่ะบ่ไอ้တော့ดิไอ้อ่ะมุญญินสีอยู่ลุยะได้ล่ะนอกแต่ไอ้ตัวจิตใต้ไม่มุญญินสีตองดอตําหมันมุญญินสีဆိုလို့ရှိရင်လူတိုင်းလူတိုင်းကပေးနိုင်တယ် ไอ้นั้นไอ้นั้นก็ไปไหนมาได้ตามไปโลกกีตากรณมีโลจินนาติเบยมุญญินสีเลยหลุไม่เตยพูดะไอ้งามุญญินสีทุติยะไอ้โหยောက်ดอเลยเบยยะเยล่ะไม่ยะครับแกตัตติยะไอ้ยောက်ดอก็ไม่ยะครับไม่ยะไหนมุเนาะเออตู้มาอติญญานเลยဝင်ลาได้อ๋อดิไอ้มาเลยเบหลุเตยพูดะเบนอกแต่ไอ้เลย หลุเตยพูดาเว้นอกแต่ไอ้แหละหลุเตยพูดาเว้ยยักกั่วตันยักกั่วตันก็เล่ไปတော့เบไอ้แม้มีๆตะမျိုးลงเบไอ้มาเว้ยตั้วๆหลุไม่เตยพูดะไอ้สนน่ะใช่มาบ่ฮู้ใช่บ่ล่ะไอ้อติญญานเลยตูဝင်ตั้วเลยเนาะเบไอ้ไม่สู้หลุเตยพูดะ หลุเตยพูดะဆိုတော့ဘုန်းကြီးတို့ပြိဿရဲ့အခုသူစိတ်ထဲမှာသူခံစားနေရတာသူထင်နေတာကကုသားလေးတည်သွားတယ်။သားတည်သွားလို့ပူဆွေးသောကရောက်တဲ့ဒီဒုက္ခမျိုး
quay qua nhà đấy, quay quay nhà đấy, ai nhận ta, lâu cái thằng lâu vô bộ, và lâu cái thằng lấy, ai nhận ta lâu cái thằng, thì ai nhận ta lâu cái thằng này tuổi trung này là ngã đi học thế lâu ta tu thiền này, tu đi học thế, hầu vậy lá, cái khu ở phố đi tuổi bị bỏ đi anh mà lấy về, đi đâu khám vô khám mua ra về, đi anh mà lấy đi đâu khám vô trung mua ra về. Nào đây nhau bây giờ nó đi đâu khác đi, xin nè giả là về lưu mà tế vụ đấy, ấy mà xì vụ đấy. Chết đấy, khen nè dù đi nè mà quê vụ đấy dù. Quê quê mù xin nè đâu khác đi mà khán giả vụ đấy dù sợ ra. Xì mà mô bà vụ đấy lưu đâu khác nhau nè là ngã tế yếu thế mà hậu vụ. Cái ngã tế yếu thế là em nhá là. Tập bộ bảo tòa đấy, nó. Cô đi học thêm một vụ rồi, nát lệ thôi rồi, xây thêm nên nế, ta ta thôi rồi, miền mạng nhạc. Thế là đi ta lòng, mà biết nàng mê xin nhạc ngàn đi, thì lòng biết khẻ rồi bó, tên nhạc ngô cao môn giam nhau nàng bí rõ, mẹ xoá bí xin thạc ngô, thôi rồi, chết tâm mì khó tâm mì. Bà lô lê thế, lưu mà tê vụ thế, anh ạ mô nhìn xì mẹ, giá kì yà lan sổ rõ, mẹ xoá bí nhạc, mà xin nàng mà, mẹ xoá bí nhạc, mẹ xoá bí nhạc, mẹ xoá bí nhạc. Đã biết đó mà thì cụ chênh cụ gà mà tập bộ bác bà bì. Lưu đánh thì quê quên hù, quê quàm hù, xin quê tế quê sổ đá gô. Chông nhà mà bê, tuy nhà mà bê. Thế lô đô ca xin yếu thì gô, tuy chông khán giá giá yà mà bê sổ đá gô. Đã biết đó mà, nà lê bà bì, mẹ xoá bì nhà, tì mẹ bà bì, mẹ xoá bì nhà. Tập bộ bác tù hà thì, ai chá rô mà bì nhà tì nhà khó lạy đó. Kì tà gò nà mì, bác chì lê. Tốt đạp và phía đế. Nào bánh cho nó mà xì mì quê. Nhi thôn nhìn nè. Mì giả lê bê công nó đế tố bò xì mì đế khăn chào nó đế tố bò. Đã xì nhìn tông tạp bê đó mà mê bà là sổ đế mặt bê nhá. Đi ăn nì bê đó tất xin tệ bò lại đó. Nhà hà nà thị rì mạ phía đế. Thì nó bò yên nó bà đế tà yế. Chá ta lô kê răng nế. Á yá ta lô kê răng. Nó. Nào đặc khu, nây nà nế, bật tàn tà rế, sô chì, lưu bào mía xoá, kê yê ra, nây nà lô kê răm, lưu bào mía xoá, kê yê ra, nây nà lô kê răm. Em nhá ngà kê yê chá rế sô ra tí, bà lô kê răm lê. Nên là lo cái đám. Đủ lý ạ, lẽ mà khám bụ tập bố mà chả bụ bố. Qua đó, cao nệ thiên nạ bê, khốc đệ thiên nạ bê. Tại mẹ em nhá nệ cô nệ, ta tí ta chá gì phía nệ, sẵn chế bệ phía nệ. Lũ em nhá gà cô gô rệ lẽ mà khám nạ bụ. Kê yê nhá rệ, sô xuê nhá rệ, bí tiên nhá rệ. Tí chinh khám yô, bà lo cái đám nệ chông tà lê xô yên. Nên là lo cái đám. Cái tu này biếng biếng sanh chín bảy chỉ là yên, lưu đi ngà chín chú nhà đi, quan hòa mi đó, chín chú nhà đi, chín hòa nhà đi, số là đi, bát tan ta, lô cái đó, số lưu bao miếng xóa, chín hòa na, bát tan ta lô cái đó, lưu bao miếng xóa, chín hòa na. Bất tán ta lô kê đam. Kê yê chín nê, chì mòn chín. Ê nà khu gà gò lô kà đê nê đê tù đê mà chô mù la. Sê đê, tà bò chà lô xì yên, chì mòn mê bò. Kô sê tà yên mà chà lô xì yên, kê yê mê. Thá tù tù kô kô bê, tù miá yê bê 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 mà phía vô sở lô xin kê yê mê. Kê yê chín chín mô nhìn kê nê tú xì bàm lá. Mà xì nảy bú. Bây giờ là thật đông ạ. À tú là ưu bạc tạc ca sô rê tạc ca tê yọc. Chị tạc ca. Chông tòa bí đọc tê an hà rê. Tê an hà vô chông tòa rê bọ. Chông yọc tòa rê chín khá mà à tú là tạc ca bạc tú. Bất tham ưu dung, xin yêu đa sĩ gỗ, yêu đê. Xin yêu đa sở đa ngạc,
အမြဲတမ်းတရားနှလုံးသွင်းပြီးတော့နေတဲ့ပုဂ္ဂိုလ်ဒုရင်ဆောင်တဲ့ပုဂ္ဂိုလ်လူတွေနဲ့တရားတော်မနေဘူးတရင်တနည်းမနေဘူးစကားလည်းမပြောဘူးတရားလည်းမဟုတ်ရှင်းရှင်းပဲနေတဲ့ပေါ့သူတရားနဲ့ပဲသူနေတယ်သူအမှတ်တရနဲ့သူနေတယ်ရပိသာစံချမ်းသာမချမ်းသာဒါပဲခံစားပြီးတော့နေတယ်ရှင်ယေဝတ္တစီကိုရောက်တော့ရှင်ဖျားတပည့်တော်တရားနာခြင်းပါလေတပည့်တော်ကိုတရားဟောပါ တူလာတကားကတရားနာခြင်းလို့လျှောက်တယ်။ဝါရှင်ယေဝနာကစကားတော်ပြန်မပြောစကားပြောရဲ့လားပြောပါဘုရားစကားမပြောဘူးဒီတကားစိတ်ထဲမှာဘုန်းကြီးတို့ပရိသတ်သူစိတ်ထဲမှာသူဆန္ဒကဘာလို့ခြင်းလဲတရားနာခြင်းလဲခုတရားဟောပါလို့ရှောင်ထားခံရတဲ့ပုဂ္ဂိုလ်အရှင်မြတ်ကသူ့တရားဟောလားဟောပါဘုရားကဲတရားမဟုတ်ဘူးသူဖြစ်ချင်တာ ဖြစ်ဘူးစိတ်တိုင်းမကြဘူးဆိုတော့ချင်းမွားမှလာကဲ့ရဲ့မှာကဲ့ရဲ့မှာတဘာဝပဲကဲ့ရဲ့မယ်ပေါ့ဒီကိုယ်တော်ကြီးအလကဆုံးခံပြီးတော့စားတာပဲရှိတယ်တခါတခါမှဒီတရားလည်းဟောဖို့မရဘူးဆုံးမှာပေါ့လေမရဘူးတရားဟောပါတရားဟောပါဒီလောက်တောင်မှရှောက်ထားတောင်းပန်နေတာเนาะတခွန်းတလုံးတောင်မှဟောဖို့မရဘူးဆိုပြီးတော့တူလာတခါကဲ့ရဲ့ပြီးတော့နောက်တစ်ပါးစီသွားတယ် ဘုသူစီရောက်သွားလဲဆိုတော့အရှင်သာရိပုတ္တရာရှင်သာရိပုတ္တရာဆိုတာဒီအလုံးသိပါလေမြတ်စွာဘုရားရဲ့လက်ရံရံအက္ကတံဝကပညာယာမဣတရေယပညာညာနဲ့ပြည့်စုံတဲ့ရှင်သာရိပုတ္တရာရှင်မြတ်ထံကိုရောက်တော့ရှင်ဘုရားတရားဟောပါရှောက်ထားတယ်လို့ရှင်သာရိပုတ္တရာကိုရောမြတ်ကြီး တရားဟောတယ်ရှင်သာရိပုတ္တရာကိုရောမြတ်ကြီးတရားဟောတယ်ခေါ်လိုက်တာမှာဘုန်းကြီးတို့ပရိသတ်ကြီးနည်းနည်းမဟုတ်တခါတည်းများစွာသောတရားအမြောက်အများပေါ့တရားအရှိကြီးခေါ်လိုက်ပညာကြီးတဲ့ပုဂ္ဂိုလ်ဆိုတော့နီလံအသွဲသွဲနဲ့မျိုးမျိုးဖုံဖုံဆုံးမပြောဆိုခေါ်လိုက်တဲ့တရားတဲ့တရားကရှည်သွားတယ် တရားပါပြသွားတယ်။ရှိပါပါဘုရား။ကတရားရှိတော့ဘုန်းကြီးတို့ပရိသတ်ကြက်ရဲ့လား။တူတူပဲခေါ်မှဖြစ်မထင်နော်။တရားရှိရင်လည်းမကြိုက်ဘူး။ကိုအတုလာဥပဒကသူကလည်းပဲတရားအဲ့လောက်ရှည်ကြီးမနာခြင်း။ကိုဒီကိုတော့တရားခေါ်လိုက်တာရှည်လိုက်တာ။တော်ရုံတန်ရုံဟောတော်ပေါ့အခုမပြီးမှမပြီးနိုင်တော့ပဲ။ဆုံးမဆုံးနိုင်တော့ပဲ။တရားနာပြီးထွက်လာတော့ဘာလုပ်တော့။ကဲ့ရဲ့ ဒီနေ့ထိုင်နေတဲ့ဟိုမှာရှင်သာရိပုတ္တရာကိုရောမြတ်လည်းပဲကဲ့ရဲ့မခံရဘူးလားသူဟောခိုင်းလို့လည်းဟောရသေးတယ်နော်စေနာထားပြီးတော့လည်းပဲဟောရသေးတယ်အခုဘာဖြစ်လို့ရှည်လို့တယ်မပြီးနိုင်ဘူးမဆုံးနိုင်ဘူးဆိုပြီးတော့စိတ်တိုင်းမကြတော့ကဲ့ရဲ့အကျဉ်းသားသေးဘူးသူနောက်တစ်ပါးသွားရှင်အနန္ဒကိုရောမြတ်ထံကိုရောက်တယ်ရှင်အနန္ဒကိုရောမြတ် သာဖရာရဲ့ဥပဒကလုတ်ကျွေးဝေယဝဆကြီးငယ်ဆောင်ရွက်နေတဲ့သူရှင်မရတရားဓမ္မဟောပြပါတရားဟောပြပါဆိုတော့အဲ့ဒီအချိန်ကမှအရှင်အနန္ဒကိုရောမြတ်ကဗုဒ္ဓဝေယဝဆဘုရားရှင်ကိုရောမြတ်ကြီးရဲ့ဝတ်ကြီးဝတ်ငယ်အတွေ့အတွေ့ပြုလုပ်နေရတော့ချင်းကမရဘူးတရားတူတူပဲဟောတယ်တရားဘယ်လိုဟောလဲတူတူပဲဟောပါတယ်သူနာကျင်တာကတရားရှိရှိ เนาะน่ะเตียชิชินาได้อาชิมะเนี่ยจ้ะแล้วตัวบลูนาจินเลยตัวโตนาจินเนี่ยอะคูตัวโตฮ้อได้กูโตได้จ้ะรอชิชินาโอเคบลาวแค่เลยอะเตียฮ้อได้เลยไม่ลွယ်อูเนาะลွယ်อูอตุละตังกาศีอนันตกุรอมญาเตียฮ้อไปแล้วแก่เหย่ดาติกุรอเตียหน่ำย้อไล่ตากสิเน่ไล่ตาเตียชิชิไม่ฮ้อตัวโตไปฮ้อได้พ่อยินเปล่าจินน่ะ ပြစ်လွတ်တဲ့သူရှိရလားရှိပါဘူးဗျာပြစ်လွတ်တဲ့လူမရှိဘူးနောက်ဆုံးမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးတော်မှာကဲ့ရဲ့ဆွဆွဲတာခံရတယ်ပေါ့သုံးသတိပရပိုင်းမှနဲ့ပတ်သက်ပြီးတော့ဒိဋ္ဌိတွေလှုပ်ဆော်မှုနဲ့တရားဓမ္မတွေမြတ်စွာဘုရားကိုထင်လွဲခဲ့ဘူးတဲ့တန်ခါတွေကိုကြီးညိုပြတ်ဘူးတဲ့
ไอ้ตรงนี้ปรามัยมันก็ตุ๊ดิฐิเสียรีจีดิฐิเสียรีညွန်จ้าได้อันใดตื่นไปได้อันใดบ่ญาณนี่ไปဆိုလို့ရှင်จ้องตัวญาณโมชุกันนี่ศีลวันจ้องไปตะหยอดแท้ถั่วตัวจ้องอันนี้ไปแล้วเตียนน่ะเปลี่ยนลาจ้าได้ปริตตะเนี่ยโซนะคาเฮ้ตรงนี้ไปตั้วมะเลยจ้องตัวมะลุแต่ตัวเนี้ยเปลี่ยนได้เฉยมาตัวจ้องตัวมะเนซ้อซ้อจ้องดอกโหลาไปแล้วปั้นนั่นตากัดผู้ลาได้ตัวอายุซ้นสักกัดผู้ลาได้ตัวนี่ลาได้เฉยคามาตรงนี้ก็ไอ้จ้องลั้นก็นี่เปลี่ยนลาได้มูมะเล็งได้อูมองเนแม่ๆตรงนี้เปลี่ยนลาแก่บะยะเปลี่ยนลาได้ประบายมาลีตรงนี้ประบายมาลีบะยะเปลี่ยนลาตะเล่ไม่รู้ရှင်บาပြောတော့จ้องก็เปลี่ยนแก่เฉยมดอจี้ตั้วดาเลยเว้ยเฉยมดอเปลี่ยนดาเลยเว้ยเฉยมดอเตียแล้วไม่หุบเนียแล้วไม่หุบดิตะเรงอ่ะตะพี้ๆเนี่ยเปลี่ยนเนี่ยเดฐิเดงก็เลยเว้ยตะเรงเผ็ดเนี่ยตรงตริประไบมาลิตะญาลงญัสวาพญาเนี่ยณีเลยบ่บดุเนี่ยณีดาญัสวาพญาเนี่ยณีดาแกบาจีญูเสียชื่อเลยตีละไม่ชื่อผู้บ่โกจินไตค่ะไม่ทิ้งทิ้งผู้บ่เดฐิเดงก็ลุ้สอတော့อยู่เดอ่ะမျိုးသူမျိုးသားတွေထင်လွဲတယ်ထင်မှားတယ်အဲ့တော့တန်ခါတော်ရှင်မြတ်တွေမျိုးတွေဆုံးကကြွားတဲ့အချိန်ခါမှာဝိုင်းဝန်းပြီးတော့ကဲ့ရဲ့ကြတယ်ရှုပ်ချတယ်ကဲ့ရဲ့ရှုပ်ချလိုက်တာနော်ဘလောက်တောင်းလဲဆိုတော့ရှင်အနန္ဒကိုတော်မြတ်ဒီမျိုးမှာမနေကျင်တော့ဘူးမြတ်စွာဘုရားလျှောက်တယ်မြတ်စွာဘုရားဘုရားတပည့်တော်တို့တခြားမျိုးတခြားရွာသွားကြရအောင်ပါပြောင်းကြရအောင်ပါဒီနေရာမှာနေလို့ရှိရင်လူတွေလည်းပဲမကြည်ညိုကြဘူးကဲ့ရဲ့ကြဆွဆွဲကြတယ်တပည့်တော်တခြားမျိုးတခြားရွာပြောင်းမှသိမယ်မြတ်စွာဘုရားလျှောက်တော့ဘုရားရှင်ကိုရောမြတ်ကြီးအမိတ်ရှိတယ်ကဲ့ရဲ့ခொနှစ်ရက်ချီးမွား9ရက်ကဲ့ရဲ့ရင်လည်းဘယ်နှစ်ရက်လဲ9ရက်ပါပဲချီးမွားရင်လည်း9ရက်ပါပဲအဲ9ရက်ချင်းမတူဘူးလားတူပါတယ်ဗျာ9ရက်ချင်းတူတူပဲဒါပေမဲ့လို့ကဲ့ရဲ့တာနဲ့ချီးမွားတာဘုရားနာပရိသတ်ကဘယ်ဟာလို့ရင်คนเยอะชิ้นตู่ๆตัวชี้ม้วนน่ะมาใจเนาะชี้ม้วนนี่สรแล้วเป้ลกกระดันแก่เยดาเลยลกกระดันครับบาทูเลยบ้ามาไม่ทูชี้ม้วนน่ะเลยเป้ลกกระดัน2မျိုးแก่เยดาเลยลกกระดัน2မျိုး2မျိုးสะลุงที่ตีขันยามา2မျိုးสะลุงบาลงอ่ะแกดาတော့หลูจินเนี่ยดาတော့ตบอจะเลยดาတော့ไม่หลูจินมุดาတော့ตบอไม่จะมุဆိုပြီးတော့ခွေးချားပြီးတော့ဘုရင်တို့ပြိတ္တနှလုံးမသွင်းနဲ့တူတူပဲချီးမွမ်းတာလေတူပဲပေါ့ကဲရတာလေတူပဲချီးမွမ်းတဲ့စကားကလည်းတေချာကြည့်မယ်ဆိုလို့ရှိရင်လေတယ်ပျောက်သွားတာပဲကဲရတဲ့စကားလည်းလေတယ်ပျောက်သွားတာအရေးကြီးတာကချီးမွမ်းခံကဲရခံဖို့မဟုတ်ဘူးကိုယ့်ရဲ့မှန်တဲ့အလုပ်ကိုဆက်လုပ်ဖို့ပေါ့ကျွန်မဆရာမကအနန္ဒာတဲ့တခြားမြို့တခြားရွာပြောင်းစရာမလိုပါဘူး။နောက်ဆင်းမြေပြင်မှာတိုက်ပွဲဝင်နေတဲ့ဆင်းမြောင်ကြီးတိုက်ပွဲအလေကောင်ရောက်နေတဲ့ဆင်းမြောင်ကြီးလေးတွေမြားတွေဓာတ်တွေလှန်နေဘလောက်ပဲထိမှန်ထိမှန်နဲ့နောက်ကိုဆုတ်ပြန်နေဆိုတာမရှိဘူး။တိုက်ပွဲဝင်တဲ့ဆွဲဆုံဆင်းကြီးရှေ့ပဲဒိုးတယ်။ကဲအဲ့လိုပဲငါဖျားရှင်ကိုရောင်မြတ်ကြီးလည်းကဲ့ရဲ့မှုချီးမွမ်းမှုနောက်ဒီတန်လေးကြောင့်တခြားမျိုးတခြားရွာသွားเสียမလို့ဘူးပေါ့ငါပြန်ရှင်သီးခံမယ်ရရှင်ဘာလို့မလဲသီးခံတယ်เนาะအဲ့တော့ဘုန်းကြီးတို့ဒီလောကမှာကဲ့ရဲ့မှုရှုပ်ချမှုပြစ်တင်မှုကိုမလို့ခြင်းမှုအဲ့လိုအခြေအနေမျိုးနဲ့ကြုံတဲ့အချိန်ခါမှာအကုစိတ်ထဲမှာဆင်းရဲတယ်ပေါ့စိတ်မကောင်းဖြစ်တယ်ငါဘယ်လောက်ပဲအကောင်းလုပ်လို့ငါအကောင်းမမြင်ဘူးငါဘယ်လောက်အကောင်းပြောပြောငါအကောင်းမထင်ကြဘူးเนาะစီစီရဲ့ကိုစီရဲ့ ਨੇ ဖြစ်နေမဲ့စားဒီလိုလောကရံမျိုးကြုံတာသည်ငါတယောက်တည်းမဟုတ်ဘူးငါတယောက်တည်းဟုတ်ရဲ့လားမဟုတ်ပါဘူးအများကြုံတဲ့သဘောနောက်ဆုံးဘုရားရှင်ကိုရမကြီးလေကြုံတယ်ပေါ့ဟောမှာရှင်သာရိပုတ္တရာတို့ရှင်အနန္ဒာတို့ရေရှင်မြတ်တွေလည်းမကြုံရဘူးလားကြုံရတယ်လို့အဲ့လိုနှလုံးသွင်းလိုက်လို့ရှိရင်နည်းနည်းစိတ်ထဲမှာဖြည့်သွားသွားတယ်တက်တာသွားတယ်နောက်တစ်မျိုးဘုန်းကြီးတို့နောက်တစ်တွဲကြည့်လိုက်မယ်ဆိုလို့ရှိရင်ဒုက္ခလောကဒဏ်နဲ့ဒုက္ခလောကဒဏ်ဆိုကြည့်ကိုယ်စိတ်နှစ်ဖြာကိုယ်စိတ်နှစ်ဖြာချမ်းသာရာချမ်းသာရာ
Tukha logadam. Kosei napya. Chandara. Tukha logadam. Kole chandare, seile chandare. Kosei jin, seisei jin, neki nide chinkama. Palograne jungle. Tukha logadam. Majola. Eta kalija lohi, nido tango. Pyolaita, seile chandalo. No yoga vayari, king wavido, kule chamalo. Kojama se chandane. Ninaina niyadadi, tukha logadane, jungle de lo, the watava. Tune sanjimbe, yong yang kose inapia. Sinye niradi, tukha logadam. So kose inapia. Sinye da. Dukkha logadam kosai napya sinyera dukkha logadam kule sinye seile sinye pachanda ma mayabu luma lebe yoga vedana de nise lo nithai ma kaung mu bo ko pe man sinye de စေကလေးပဲကြည်လင်မှုအေးချမ်းမှုတွေမရပါဘူးစိတ်ဆင်းရဲတယ်အဲ့ဆင်းရဲခြင်းနေတဲ့တွေ့ကြုံနေတယ်ဆိုတာဒုက္ခလောကဒံဘာလောကဒံလေဒုက္ခပါဗျာဒုက္ခနဲ့ဒုက္ခမရှိဘူးလားရှိပါတယ်ဗျာအဲ့ဒီလူလောကလူတွေနေကြတဲ့ဒီနေရာဒီဌာနလူကြီးလူရွာသည်ဒုက္ခနဲ့ဒုက္ခရောမှွေထားတဲ့နေရာပဲကဲချမ်းသာကြီးပဲ ဒုက္ခကြီးပဲကြုံနေတယ်ဆိုလို့ကြုံလို့ရလားဘာသူမှမရှိဘူးเนาะဒုက္ခပဲလိုချင်တယ်တသက်လုံးနေသွားသမျှတသက်တာကာလမှာကိုချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံနေသွားရတဲ့စိတ်ဆင်းရဲခြင်းကိုဆင်းရဲခြင်းလုံးဝမရှိပါဘူးဆိုတဲ့သူတွေဘုန်းကြီးတို့ပရိသတ်ပြလို့ရမလားမရှိပါဘူးပြစီရာကိုရှိလားမရှိဘူးเนาะမရှိဘူးအဲ့တော့ချမ်းသာဒုက္ခကိုလိုခြင်းပဲမဲ့လို့ စင်ရဲ့ဒုက္ခတွေလဲပါလာတယ်စင်ရဲ့ဒုက္ခလဲဒီလောကမှာရှိနေတယ်လောကတွေမှာရှိနေတဲ့သဘောတရားကိုရှောင်လို့မရဘူးကိုလောကတွေရောက်လာရင်လောကတွေရှိနေတာတွေနဲ့တွေ့မှာပဲပေါ့ချမ်းသာတဲ့အချိန်ကမှချမ်းသာမယ်စင်ရဲ့တဲ့အချိန်ကမှစင်ရဲ့မယ်ချမ်းသာခြင်းစင်ရဲ့ခြင်းတွေနဲ့တလဲတပြန်စီကြုံတွေ့နေရတာဘာကြောင့်လဲလို့ အကြောင်းရှာကြည့်လိုက်ရင်တဲ့ဘုန်းကြီးတို့ပရိသတ်ကြီးအကောင်းဆုံးလောကဓာတ်နေနဲ့ကြုံရတာသည်ကံကြောင့်ဖြစ်တယ်။ဘာကြောင့်လဲ?နောက်ဆုံးအရင်စစ်ကြည့်တော့အကြောင်းရင်းရှာကြည့်လိုက်တော့ကံကြောင့်တဲ့။နာနာကမ္မနံကံကောင်းကံဆိုးမျိုးမျိုးတို့ကိုကတ္တဗဝများစွာတန္တရာကမကွာထက်ချက်ပြုအပ်ခဲ့လေသောကြောင့် ဣဒံဣဒေအကောင်းဆုံးအာယုန်နှမျိုးသည်အာဂတိပိကြောင်းအားလျော်စွာပေါ်ပေါက်လာတော်လေ။ဘာဖြစ်လို့ကောင်းတဲ့ကြုံဆိုးတဲ့ကြုံ။တော့ကောင်းတဲ့လောကဒဏ်လေးပဲကြုံကဆိုးတဲ့လောကဒဏ်လေးကြုံကမျိုးမျိုးပုံပုံတွေ့ကြုံနေတာလေလို့ပြန်ကြည့်တော့ကိုယ်ကိုယ်တိုင်ကိုယ်ကဘုရင်တို့ပရိသတ်ကြီးကောင်းတခါဆိုးတလေမဖြစ်ဘူးလား။ဖြစ်ပါတယ်ဗျာ။တော့တသက်လုံး ဒီလူအားတော့ဖြစ်လူကောင်းမယ်တသက်လုံးကိုကောင်းသွားတယ်မကောင်းတာဘာမှမရှိဘူးကာယကံကြည်ကြည်ဝစီကံကြည်ကြည်မနောကံကြည်ကြည်အပြစ်ကင်းပြီးတော့စင်းလုံးချောအောင်ကောင်းပါတယ်ဆိုတဲ့သူရှာလို့ရမလားမရပါဘူးမရပါဘူးဘယ်တော့ပဲကောင်းတယ်ပြောပြောအနာစာလေးတော့ရှိသေးတယ်ပေါ့နော်ကာယကံဝစီကံမနောကံ ကံသုံးပါးမှာကြည့်လိုက်မယ်ဆိုရင်လည်းကောင်းတာလေရှိတယ်မကောင်းတာလေရှိတယ်ကောင်းတာလေပြူပါတယ်မကောင်းတာလေပြူမိတယ်မထောက်မညာဝေဖန်ကြည့်မယ်ကဲခတ်ကြည့်မယ်ဆိုလို့ရှိရင်ကောင်းတာနဲ့မကောင်းတာဒါကများတယ်ဟောဆိုမကောင်းတဲ့သူတွေဖြစ်နေပြီမကောင်းတာများတယ် မကောင်းတာများတဲ့အတွက်ကြောင့်မလို့အကောင်းဆိုးလောကဓာတ်နှမျိုးနဲ့ဘာနဲ့များတွေ့ကြုံမလဲဆိုတာမှန်းလို့မရဘူးလားကဲမကောင်းတာများတဲ့သူဒီအကောင်းနဲ့ကြုံပါလားအဆိုးနဲ့ကြုံပါလား
sone joma chini bo kubju deka kusima nabe ku wago pandi nabe. Mierang kau ni memelu kau ni we lojene kau ni uchana reji we tuji mare lu pio me pio dole kugurang ku jang ku di sombe piansi ji anga makau nari yo ni di de makau nari pa ni di de bo kaya kanle lu di dabe. Wasi kanle lu di dabe mano kanle lu di dabe solusi foi no berita kau ni we jong lu yam la ma ya bu. Nana kamanan kangong kan so miu miu dogo. Kedada buam ya suat tandaraga. Makwa caca piwake li dojau. Pualong, watakulone, sienji tandia tasalone tuaji. Kong lepa so lepa. Kong so yo no bira piuge de tuaja molo. Cubi le, miu miu pumbung tuji ong nede. Kangang kansu miu-miu dogo kata dapwa miya suat tantaraka. Makwa daja piwake li dojao eitha neite kaung asu ayung namyo di. Nasung pianji lai me solusi kaung de ayung sure ayung. Logana ne kweji inebe kaung de logana sure logana bo. Kaung de logana suna pari lu piyo me. Lava bo, jisiyo sari, jisong ne, jata, chanya ne, jisong ne, no? Patanta chimwa kaya re, tukhan kusik ne, pya, chanda re, ta kaun lo kere. Sore baka jilai, alava jisiyo sari, chun ne, ne re, ayata, chuyya ne, king kwa ne re, chuyya ne, shang kwa gong ne, ne na keye kaya re, tukhan kusik ne, pya, Sinye nere, pimpa nere. Di kong asu namyo, ko yue jenari, takkube yume, takkube yume, sopira yue tolu, ya ye la, ya bu. Kong ne, jong ne, su le, jong ne. Kong asu namyo lo, yo jong na, ko tiyao te la, lu rai la. Lu rai me, nga tiyao te, maho bu bo. No? Agadevi, jang aliyo za, bo bau la do le, Nāvī gō yathāṁ pīlēgō kū mālī mūgētō Yonī dō tīn tīn līyō kāntōmāṁ thūnyā tōngjāṁ yī lōnglā pīnyā līmā pīyē Teitāṁ dōkā mīzē sūsūpvati īpē kāmā sakhāntā yuī Nāmā kīmāṁ nirabhā nāṁ hūpē kāngō Tāntāyā sīkṣīn pśāktāṁ kāngsāṁ māyē tārī tārīyā Māsāī mālō nyā āthū yuī tōtō līnzvā Kukhaya yi, or you know, upama le daku, yoje maare. Pinle bhiyengo kune re, pinle kutne moji ye, kapte imo maale imho. Pinle bhiyengi ne ma kama miye, lama miye. Pinle bhiyengi ne dwane re, pinle kutne mo. Arima sima ocho koke nyonja niya re, tawon shizombo kodi maale imho bo. Pilih yang kure malay mudi kosih mal lain dua hari belakang bercanda canda lebih mahu lain dia belakang bercanda canda muda mahu lain dia belakang pientan viral ni bersih deh pilih yang kure malay mudi poin dua perita naupia solo ya lah petua le kaya aw tua ya tu masih le nyazuan kuzuan budia suan bo kolong saitu viral Kosan si dalam, nyansan si dalam. Dikha ke jopsyan na yang, Dikha yi janji, Aung minyak aung ne, Malingu chosan pansan ne, Kobekanggo kure. Kobekanggo yang tabi, Kamu ko yang tabi solusyen, Biyan anda yadi ekolo, Makinu lah. Kini, Kobekanggo bawa tandaya, Bawa pinle pinji, Kune jade turima. Cunga tuya de, Lokaran sura konaga, Mungkin ni dulu, lain dulu ni dulu bo, lini jangan ni dulu bo. Belum berjumpa jumpa di kekek, tapi nausyad di pelang mian mian, pak aku amel, kan, nyam, wilya, kan yang wilya aku bila jopian naya me, lomjau naya me. Tidak do kami sesudupati ibek kama sakanta yue, nama kima nerbana.
Hobekango. Tibakan Sonadi, for you know Nijade, Tandaya, Hobekandi, Neva. No. Tandiane, Neva, Nejarema, Pachan, Nido, Solution, Chibo, Logan Diari, Panchara Lame, Logan Pobo, Diwamale, Jonay, Me, Nawale, Jonay, Me, Buare, Buare, Jo Mabe, Luchele, Jo Mabe, Natchele, Twe Jo Mabe, Trisan Chile. มะเล่มะตวยติจုံมาเวอ้ายเนาะนิสินบัวมาตะนิดตะนิดเปลี่ยนตั้วจีบ่อเส้นเปลี่ยนหมู่ดิမျိုးမျိုးจုံญาติดันโลกะตันตีพွဲลีดิเนาะตีพွဲลีดิกติกาอภิเสียดิสิทธิ์ใต้มะจาเสียดิโกสังฆะอเส้นมะเปียมะอ้อมเย็นดาดิโกสิทธิ์ซินเยยาดาดิเตนี่ใดนี่ใดไม่ရှိอูล่ะนี่ใดนี่ใดရှိดาเวเนาะที่ตีพွဲลีดิแล้วเวนี่ใดရှိดาเว အကြီးအကျယ်ပစ္စည်းဥစ္စာတွေပျက်စီးသွားတာမျိုးရှင်ွယ်သေးွယ်ကွဲရတာမျိုးလည်းပဲတွေ့ကြုံတာပဲလူပေါင်းများစွာဝိုင်းဝန်းပြီးတော့ရှုပ်ချတာပြစ်တင်တာကဲ့ရတာစွဆွဲတာလေးပဲကြုံရတာပဲဒါတွေကိုအားလုံးဘုန်းကြီးတို့ကသီးခံပြီးတော့ဟိုဘက်ကမ်းရောက်အောင်ဘေးကင်းရန်ကင်းအန္တရာယ်ကင်းတဲ့နိဗ္ဗာန်ဆိုတဲ့ဟိုဘက်ကမ်းကိုရောက်အောင်ဘာလို့ရမလဲကြိုးစားပြီးတော့ကုခမယ်ပေါ့ นิพพานยောက်ทวาบีสุญญ์တော့ဘုန်းကြီးတို့ပရိသတ်ဒီလောကဓာတ်မုံတိုင်းနေကြုံအောင်မလားမကြုံတော့ဘူးလောကဓာတ်နှိုင်းတဲ့ဘုရားတွေ့အောင်မလားမတွေ့တော့ဒိဋ္ဌံဒုက္ခမိစေစုစုပွဲတိအဘကမ္မသခန္ဓာ၍နာမခေမံနေရဗနံဘုဘကံကိုဘုဘကံနိဗ္ဗာန်ကိုတရေတရေရမဆိုင်မလို့ညာအားထုတ်၍တုတ်တုတ်လင်စွာကုခတ်ရာဤ ဤစည်းစည်းလုံးမနေနဲ့တဲ့ကုချက်ချင်းကြိုးစားကုချက်ချင်းယုံကံတွေးကြုံလာတဲ့ဒုက္ခဆင်းရဲတွေကိုအမှုမထားဘဲနဲ့နိဗ္ဗာန်ဆိုတဲ့ဘေးကင်းရာကိုရောက်အောင်သွားနိုင်မှာသုခံကောင်းကျိုးချမ်းသာပြပြကိုတွေးပါလိမ့်မယ်ကြုံပါလိမ့်မယ်ဒါကြောင့်လောကဓာတ်ရှိပါတွေးကြုံတာသည်ငါတယောက်တည်းမဟုတ်ဘူးငါတယောက်တည်းဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာကဲချမ်းသာတဲ့သူတွေကြုံတာပဲဆင်းရဲတဲ့သူတွ
ကျုံနာပဲလူငယ်လေကျုံနာပဲအမျိုးသားမျိုးသမီးတွေလေကျုံညာဆုံညာတာပဲအဲ့တော့မလွဲမသွေတွေ့ကျုံရမယ်ဒီတရားတွေဒီလောကထဲမှာရှိနေတယ်ဒီလောကထဲမှာနေတဲ့သူမှန်သမျှဒီတရားတွေနဲ့မကင်းနိုင်ဘူးကင်းလို့ရလားမရဘူးတော့ကင်းလို့မရအောင်အာငါကတော့ကြည့်လာပါပြည့်စုံစားပြည့်စုံတာပဲလူချင်းတွေချွတ်တဲ့တာကိုမလူချင်းဘူးဆိုလို့လေ မရဘူးတခါတရံမှာပြည့်စုံမယ်တခါတရံမှာဆင်းရဲချွတ်တယ်မယ်တခါတရံမှာပေါင်းသင်မိတ်ဆွေတငယ်ချင်းတွေတိုက်တိုင်းဝုန်းဝုန်းရှိပါလိမ့်မယ်တခါတရံမှာတယောက်တည်းထီးကျန်ပြည့်ကျင်းလက်ဖြစ်နေလိမ့်မယ်တခါတရံမှာကြည်လိုက်မယ်ဆိုရင်လည်းလူအများကချီးမွမ်းကြလိမ့်မယ်တခါတရံမှာကဲရဲကြမယ်ကိုယ်စိတ်နှပြချမ်းသာတာလည်းရှိသလိုကိုယ်စိတ်နှပြဆင်းရဲတာလည်းရှိမှာပဲ ရည်ကြည်တာကဘာဖြစ်အောင်လဲကိုယ့်ရဲ့ကာယကံဝစီကံမနောကံတွေကောင်းအောင်နေနိုင်မယ်ဆိုရင်တဲ့ဘုန်းကြီးတို့အကောင်းလောကရန်နဲ့ကြုံမယ်ကောင်းအောင်မနေနိုင်ရင်အဆိုးလောကရန်နဲ့ကြုံမယ်ပေါ့တုဒ္ဓကမဏိမင်းတရားညောင်ဆောင်လျှောက်နေတဲ့အချိန်မင်းကြီးနဲ့အတူတကွတိုက်ပွဲပေါင်းများစွာဝင်ခဲ့တဲ့အဘယပုဒ္ဒါဆိုတဲ့ အမကြီးပေါ့တောတာကမဏိမင်းဆိုတာသာသနာပြုမင်းပါဘာသာကြားတွေနဲ့ဖြစ်တဲ့စစ်ပွဲဥဆောင်ပြီးတော့အနိုင်တိုက်ခဲ့ကြောင်းကံဖရာတွေလည်းပဲအမြောင်များတီထားခဲ့တိုက်ပွဲကြီးတွေပြီးတဲ့အချိန်ခါကျတော့သူ့နဲ့တိုက်ပွဲဝင်ဘက်ရဲဘော်ရဲဘက်တွေကိုဆုလက်တွေပေးတော့ရန်သူဌာနန္တရတွေခံထားတော့အဲ့ဒီအဘိယံဆိုတဲ့အမကြီးကလက်မခံဘူး သူပေးတဲ့အချိန်ကမှလက်မခံဘူးအဘိယံဆိုတာခွန်အပလာနဲ့ပြေဆုံးတိုက်ပွဲတိုင်းအောင်အရေးကြောင်းရှိတဲ့အချိန်ခုနကအရေးကြီးငယ်ကိစ္စကြုံတဲ့အချိန်ခါမှာအားကိုရတဲ့အဘိယမထေးနေနာတော့ခံတဲ့အခုတန်ဆာမဲ့အချိန်ခါမှာဘာစုမှပေးလို့လဲမယူဘူးဘာရတုပေးလို့လဲမယူဘူးပေါ့အဲ့တော့မင်းကတောတာကမဏိမင်းကမေးတယ်အဘိယမကြီးဘာဖြစ်လို့လက်မခံသလဲဆိုတော့
ไตเสียไตป่วยจันนี่ได้หรือเปล่าไตป่วยจันนี่หามาจี้ได้บ่รู้สึกว่าเปล่าล่ะกูไตป่วยได้อกลงปี้บีหมอล่ะไตมีแลเอจันนี่บีบ่มาไตเสียแลบ่ชื่อดอกกูกลงเงี้ยงๆก็บีหมอล่ะสรอกชิมินี่เด้อกูไตไข่อ่อมเนี่ยสิป่วยก็อเปิมโลกมาผิดเลยผิดตาชื่อได้ไตป่วยบ่าโลกไตป่วยบ่าเด้ กุจันนี่เด้เลยสุดเลยไตป่วยก็กิเลสตาไตป่วยบ่าป่าไตป่วยเด้กิเลสตาไตป่วยเส้นเนื้อพวกขึ้นอยู่บ่าสุบิรออภิยะมัจจีบางวัวตัวลงบางลูกตัวลงสุดรอยะฮะโอไลเด้เนี่ยบางมีอาสวะมาด้วยจังอูมีนี่เนี่ยอภิยะมาทีเดี๋ยวถ้ากรรมนี้ไม่ในไทยมาก้องพิจิตรเราส่งสักกะเตียนยองซองเลี้ยนในวิบ่ เชื่อไหมแม่จันทร์เราได้เชิงคำมาอันนี้อาบียามาทีตระหนี่จ้าเราจวนละปีอันนี้ไปเราอาบีเตียนสกัดดิบโยบีไอ้เราไม่ยี่สิ่งที่มาวันตาเลยอาญาเชื่อพี่อาดิเชื่อพี่อาดิตบีเราเย่ไม่ก้องสวยก้องพี่บาบีเลยนั่นจริงใจในใจขยันเลยที่สิบวันมา นั่นจริงได้เด็ดสิบวันมาเชื่อพี่อาดิตบีเราเย่พ่อก้องพี่บาร์เลยสิบวันนั่นจริงเนี่ยตุสโลเลสิบวันก็ปัตมาทีนั้นอันนี้ก้าวไปปัตตาชาลีเนี่ยได้ใครเด็ดสิบวันก็ตีเจียงบ่อะคุณเดินทางมาหนีเมื่อบัดนี้สิเขียนเนี่ยเลยบัดนี้สิได้เนี่ยเลยสุดละตีเมื่อเนี่ยสิเขียนเนี่ยเลยตีเมื่อเนี่ยสิได้เนี่ย ปัตมาเดจิสิบวันตรงอะไรไปอาบียะมาจีดีตัวเย่พ่อเขาไม่เขาเนี่ยปาวเวงกุญย์เกศเชื่อไม่ได้ดีเดจิมาเลยไปเดเมเนยินสันได้ใกล้เชื่อมาเชื่อไม่ได้ดีเดจิโรเย่ไม่เขามาไปเชื่อไม่ได้สวยเขาเชื่อไปเลยน้อเชื่อไม่ได้ดีโรเย่พอจะเห็นว่าไอ้เราอาบียะมาถึงอ่ะตัวทางการมันไม่กูไม่ยี่เดอยี่จีนังอ่ะ ที่เปลี่ยนบ้านมาพิเศษเลยสิบวันแท้กูด้วยมาพิเศษเลยกิเลสนั้นสิบวันนั่งบ่ยี่จีเลยภาษาสิบวันนั่งบ่ยี่จีกิเลสนั้นสิบวันก็ตอนนั่งมีส่วนคนนั้นก็ไปโนบริตาเย่โลกนั้นมีมีเลยจงเสียชีเดียละโลกนั้นมีมีเลยจงเสียมีชีดอกเปลี่ยนบ้านชีเนี่ยเอาเงี้ยมูมีมี ย่าเอาชาดาเด็กกูยินเนี่ยมาชินเด็กกูเสียเทมาเก่งเอาเนี่ยเด็กมาเก่งเนี่ยกิเลสตาเด็กกูเอาในหูกูชาพุยเมเอาเมียหูกูย่าอยู่เมสโลชีพอยโนกูเส้นเนี่ยพิจารณาไปดอกตุกข์ขัดใจมันเยี่ยงละเยี่ยงว่ามาเนาะแต่จากกิเลสตาเด็กกูเอาเมียเนี่ยดูดีโลกนั้นที่อะไรกูเลยเวเอาเมียนวล กิเลสตันเดียร์ดีกว่าเอาในเนี่ยดูดีโลกนั้นเดียร์ดีกว่าเลยเอาในเนี่ยกองโลกนั้นเนี่ยจงเนี่ยจึงเอามาสิกะมีแต่ละเมื่อกองโลกนั้นเนี่ยจงยิ่งมาสิกะในเส้นว่าเมื่อสิกะมามาหูแต่ไรจ้าไรบ่กองโลกนั้นเนี่ยจงเนี่ยจึงจะเราสิ่งเดียวกันแต่จวนบีรอแต่การทำอยู่เพื่อเด็กมากองโลกนั้นเนี่ยจงเนี่ยจึงการจะเราสิ่งเดียวกันแต่จวนบีรอสิ่งเดียวกัน ก็เสียใจในแบบที่เด็กสโลชีไอ้ลูกก็พยายามไปได้ยังใส่ปมมาหมอบูโลมาพิจารณาอย่างนั้นนอตีนี้มุกเกี่ยนได้ดูใส่มาตีนี้ได้ดูดีฉันน่ะดูข้างกูมันยานายบูเลยอะไรเจ้าตีไปโลกนั้นจีมาโลกนั้นบาปไปพี่ๆก้าวสู่บ้านไปด้วยจงด้วยจงตีขันยินสันวิโรติโลกแค่แค่ในจงอาตาติโลกนั้นที่อันสุรินเนี่ยตุยานะ ตุตุโกโกอาลงเบงอาติยองเทมหูบุโลนาเลตบอกก็นาลงตัวเองอ่ะยินใส่ในยาตะพีตุกันยิ่งอ่ะในบางกุลนิมยันสวรรค์กุสวรรค์เนี่ยยานในยองในมีมาจูนในยาบาสิกงตรีโลสุดท้ายเนี่ยเวทีอันนี้กงชกจัสุพอดีอ่ะพิเศษเขาดูอีดานอบุญญาเมงเลมบุญญาบางกันตุเลบันตุบะโมดันตุตาดีวะกา น้อมมีมาตาจีบารมีเย็นจูสันนิจุตรสิงกุโตเสียงกุโตเสียงจันโอโตอีอีดังปุญญาเมงกลังบุตรังข้อจัตยาติสนามยาววังกูนากามาตาจียงข้อจัยวยปวามยาจินจัง
ဖာမန်ကျုကောအတုယသည်ကုသိုလ်ပုံညမင်္ဂလာသည်ဗောဓိယသစ္စာလေးအင်ကန္တစဉ်ကိုပြန်ရှင်သုခတုပုရိသံဗောဓိညာဤပစ္စယဥပ္ပန္နေတယမိယသဖြင့်မောချာယာကြောင့်ကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စစ်မတွေ့ဖြစ်ပါစေတည်းဣဒံပုံညဘာကိသဗုဒ္ဓံဟောကြားတရားဒေသနာများဩဝါကို နာဂမ္မတပြံဟောကြား၍ပွားများကျင့်ကြံဖာမန်ကျုကောအတုယသည်ကုသိုလ်ပုံညမင်္ဂလာဤဖို့ဘာကကိုလင်သတေဝကကဗာမနိသမြဝိနည်းများစွာတတဝါအနန္တမန္တမြတို့သည်တုလဘန္တုရှင်လန်းကြည်မြေဝါကွမ်းဘုံစီပေတကဲ့သို့ပီတိငွေစိတ်မှာထုံးလျက်အိဋ္ဌယုံတွေ့တုလုံးမောကြည်နုကိုယ်ပံရယူနိုင်ကြပါစေကုန်သတည်း ตุลันตังโกสิโกสิโลญีเวจีตาชวนเปียงอาลุญญะตุยะอยู่จะอกงปี้ล้วยปะโมทันตุโกสิกณัจจะลุยสาภิปิฆาจวยมาวามยอกไนญะบาสิกงตะดีวาปะโมทันตุลุปิเรมะกานัพพีมาเสร็จตวยละเยแท้เนเปมาฉินลุมโมปะตะริงกะบาตงอองตัตตะหงเนยะเลยะหมอกปี้ละเยวามยะวันตาปัตตะนาอองสุขังกาปิ้วละเย သာဓုသံအောင်နမိတ်ဖြစ်အောင်ဘိသိတ်တော်လောင်းနိုင်ကြပါစေကုန်သတည်း